ပင်လယ်ကမ်းရိပ်ဘေးမှာရှိတဲ့ဒီပါလက်စတိုင်းမြို့ကလေးရဲ့မျက်နှာအတွင်းပြင်နေပြောင်းလဲနေပါတယ်။အရင်တုန်းကမှောင်မိုင်းမိုင်း gravity ဆေးရုပ်ပုံနေတဲ့အဆောက်အုံတွေဟာအရောင်တွေတောက်ပနေပါတယ်။ဒါဟာလူတွေကိုပျော်ရွှင်စေပါတယ်။ပါလက်စတိုင်းကလူတွေကအရောင်တွေကိုသဘောကျကြပါတယ်။ဒီနေရာကိုအယောင်တွေတတော်ပပချေချပြီးတော့လူတွေကိုမျောလင့်ချက်တွေရှင်းသန်းစေမှာပါအယောင်တွေမှာအသက်ရှိပါတယ်ဘက်တာဂါဇာပိုကောင်းတဲ့ဂါဇာလှုပ်ရှားမှုလို့နာမည်ပေးထားပြီးလူတွေရဲ့စိတ်ခံစားမှုကိုအယောင်တွေနဲ့ပြောင်းလဲဖို့ရည်ရွယ်တာပါအယောင်ကုထုံးဟာရှေးဟောင်းယုံကြည်ချက်တစ်ခုလည်းဖြစ်ပြီးတော့လက်တလောအနောက်တိုင်းဆေးသိပ်ပံလေးလာချက်တွေကလည်းဖော်ထုတ်နေပါတယ်ဂါဇာမှာတော့အပေါင်းလက္ခဏာဆောင်တဲ့အမြင်တွေကိုမွေးထုတ်ပြီးဘဝရဲ့ကြမ်းတမ်းမှုတွေကထွက်ပေါ်လာမဲ့အကျံဖတ်မှုအစွန်းရောက်အမြင်တွေကိုနှိမ်နင်းနိုင်ဖို့ဖြစ်ပါတယ်။လက်အက္ခရမင်အင်တီကာဆာဝခါဆာအလ်ဟူရူဘဝမာလတူဂျမာရိုဂါဇာကပြည်သူတွေဆုတ်ယုတ်မှုအများကြီးကြုံခဲ့ရပါတယ်။ပြည်သူတွေရဲ့ဘဝကိုပြောင်းလဲဖို့အယောင်တွေကအဓိကနေရာမှာရှိနေတယ်လို့ဂျမာရိုစိတ်ပညာရှင်တွေကယုံကြည်ပါတယ်။စိတ်ပိုင်းဆိုင်ရာလုံခြုံမှုအကူအယောင်ကတက်ရောက်မှုရှိတယ်ဆိုတာကလေးတွေတောင်သိနိုင်ပါတယ်။စေတနာဝန်ထမ်းအဖွဲ့တစ်ခုကဒေသခံကုမ္ပဏီတစ်ခုနဲ့ပေါင်းပြီးစလုပ်ခဲ့ပြီးတော့နောက်ပိုင်းမှာအမှုပညာရှင်တွေလာရောက်လဲပတ်သူတွေကပါဒီလုပ်ငန်းကိုဝိုင်းဝန်းလုပ်ကံပေးခဲ့တာပါ شاركت في هذه الفعاليه لانه بستفيد منها انه ကျွန်တော်ရဲ့ပကြီးပညာကိုအသုံးချပြီးဒီလုပ်ငန်းကိုဝိုင်းလုပ်ပေးတာပါလူသစ်တွေလည်းတွေ့ရသလိုအကြောင်းတွေကြောင့်မျှော်လင့်ချက်တွေအကောင်းမြင်တာတွေလည်းတိုးလာတာပါအခုလိုလှပလာတာကြောင့်ရက်ကွက်အတွင်းဒေသခံတွေဂုဏ်ယူကြတဲ့အပြင်တီးခံနိုင်စွာနည်းပါးစေတဲ့နိုင်ငံရေးပါတီတစ်စိတ်တွေ gravity ဆေးရုပ်ပုံတွေကိုနိုင်ငံတွေမှာရေးချယ်မှာကိုလည်းကန့်ကွက်နေကြပါပြီခင်ဗျာ